မြန်မာထိုင်းနယ်စပ်မြောက်ရီမဲဆောက်လမ်းကြောင်းအမှန်နဲ့ချစ်ချည်တရာမတဆင်26ရက်နေ့ကမြန်မာ MOU လုတ်သား900ကျော်ကိုထိုင်းနိုင်ငံကိုပို့ဆောင်ခဲ့တယ်လို့သိရပါတယ်။ထိုင်းနိုင်ငံလုတ်သားလိုအပ်ချက်ကိုဖြည့်ဆည်းပေးရန်အတွက်မြန်မာနိုင်ငံရှိပြည်ပအလုပ်ကိုင်ရှာဖွေအင်ဂျီစီကုမ္ပဏီ၉ခုမှအမျိုးသား482ဦး၊အမျိုးသမီး290ဦး၊စုစုပေါင်းလုတ်သား942ဦးကိုထိုင်းနိုင်ငံသို့ဆေလွတ်ပေးခဲ့ကြောင်းသိရပါတယ်။မြန်မာရွှေပြောင်းလူသမားများကိုထိုင်းဆိုရမစတင်ခေါ်ယူခဲ့တဲ့မေလ10ရက်မှဩဂုတ်လနောက်ဆုံးပတ်အထိ3လကျော်ကာလအတွင်းထိုင်းနိုင်ငံသို့ MOU စနစ်ဖြင့်သွားရောက်အလုပ်လုပ်ကြသူမြန်မာလုပ်သားပေါင်း3000ဝန်းကျင်ခန့်ရှိပြီးဖြစ်ကြောင်းအလုပ်သမားအရေးကူညီဆောင်ရွက်နေသူများထံမှသိရပါသည်အဆိုပါကိစ္စနဲ့ပတ်သက်ပြီးမြန်မာပြည်သားများအရေးပူးတွဲလှုပ်ရှားမှုကော်မတီ JACBA ဥက္ကဋ္ဌဦးမိုးကျိုးကလည်းအခုလိုပဲပြောပါသေးပြီးခဲ့တဲ့မေလ10ရက်နေ့ကစပြီးဒီနေ့ထိမြောက်ရီမဲဆောက်ကုန်းလန်းကျောင်းနဲ့ကော့တောင်းရနောင်းရီလန်းကျောင်းလန်းကျောင်းကြီးနှစ်ခုကနေMO လုပ်သားစုစုပေါင်း2000ကျော် 3000 ဝန်းကျင်လောက်တော့မြန်မာနိုင်ငံထိုင်းနိုင်ငံအလုပ်လုပ်ဖို့ဆေးလွတ်နိုင်ခဲ့ပြီပေါ့ဗျာထိုင်းနိုင်ငံမှာရှိတဲ့ဆဲ့ဥလုပ်လုပ်ငန်းခွင်တွေခြံတောင်ရလုပ်ငန်းခွင်တွေအီလက်ထရောနစ်လျှက်စစ်ပစ္စည်းလုပ်ငန်းခွင်တွေစားသောက်ကုန်လုပ်ငန်းခွင်တွေပင်လယ်အစားအစာထုတ်လုပ်ရေးလုပ်ငန်းခွင်တွေစောက်လုပ်ရေးလုပ်ငန်းခွင်တွေမှာမြန်မာလူသားတွေအလုပ်လုပ်ကြနေကြဆဲရှိတယ်ဝင်ငွေရရှိရာရရှိကြောင်းကိုသူတို့တွေအနာဂတ်ရှိလာတာပေါ့ဗျာအစိုးရ MOU အလုပ်သမားများမှာထိုင်းနိုင်ငံရှိစက်ရုံအလုပ်ရုံခြံတောင်ရလုပ်ငန်းစောက်လုပ်ရေးမွေးမြူရေးအစားရှိတဲ့လုပ်ငန်းခွင်များသို့သွားရောက်အလုပ်လုပ်ကြရမှာဖြစ်ကြောင်းလည်းဦးမိုးကျိုးကပြောပါရယ်ထိုင်းနိုင်ငံအတွင်းလုပ်သားလိုအပ်ချက်ကြောင့် MOU လုပ်သားစီလိုမှုအကောင့်ထဲပေါ်လာတော့လေအချို့သောအေဂျင့်များမှာအလုပ်ခေါ်စာနဲ့ကိုက်ငင်မှုမရှိဘဲထိုင်းနိုင်ငံသို့ရောက်ရှိပြီးဖြစ်တော့လေအလုပ်မလုပ်ရဘဲနေထိုင်စားသောက်ရေးခက်ခဲနေသူများရှိကြောင်းအလုပ်သမားရေးကူညီဆောင်ရွက်ပေးနေသူတို့ကပြောပါရယ်ပြည်တွင်းမငြိမ်သက်မှုအလုတ်ကန်ရှားပါမှုများကြောင့်ထိုင်းနိုင်ငံသို့တရားမဝင်နေဆက်ဖြတ်ကျော်လမ်းမှသွားရောက်ခြင်းကြောင့်နေ့စဉ်နေ့တိုင်းထိုင်းလုံခြုံရေးတပ်ဖွဲ့ဤဖမ်းဆီးခြင်းကိုခံနေရကြောင်းလည်းထိုင်းဘက်ကလာတဲ့သတင်းများအရသိရပါသည်